ကြရင်လည်း2021ခုနှစ်နိုဝင်ဘာလ23ရက်တနင်္ဂနွေနေ့ဒီကမှဤတော်ရင်အင်းနေ့တကွာညီကိုမောင်နှမအများဓမ္မမိတ်ဆွေအပေါင်းတို့တော်ကောင်းတွေကဒီပြီးတော့မိမိရဲ့အနန္တဂိုင်းဝင်ကျေးဇူးရှင်ဖြစ်တဲ့မေခင်ဘခင်အမကြီးဖြစ်သူဒေါ်ညင်းညွန့်နှစ်တကွခင်မွန်းနယ်ဖြစ်တဲ့မစ္စတာလော့ဒ်သူကရည်စူးပြီးတော့ဒီကလေးစောက်လုံးနေဆဲဖြစ်တဲ့လာဘဒုက္ခအတိတ်တိကဘာဤစီတော်မြတ်ကြီးအတွက်အလူတော်ငွေဒီကနေ့3500လှူဒန်းပါတယ်မနေ့က2500တရားရတော့ဒီဖရာရဲ့ဒါယိကာမအကြီးအဖြစ်ပေါ့လေတတ်တောင်းလှူဒန်းဖို့တာလိတံပြုထားလို့တရားပါတယ်အခုဒေါ်လာပေါင်းဟာ6000တိတိလှူဒန်းပြီဖြစ်ပါတယ်အဲ့ဒါကိုအားလုံးဒါတို့ခေါ်ကြပါသာဓုဒီစီရောကြီးအတွက်ဓမ္မကပဲ ਨੇ ဒီလက်ဆွေးကမျိုးဇီရမယင်းသာကြောင့်မှာတရင်တုံးနေတိုင်းတော်မူကြတဲ့တန်ခါတော်ရှင်မြတ်များကိုပါဒီလရှင်နှစ်ပါးနဲ့ယောဂီသူတော်စင်အပေါင်းတွေကိုမနေ့စံနေ့စံစက္ကလူရမ်းပါလေဒါမှမတန်တော့အရှင်မြတ်ဒီလိုလားတောင်းတာအာရိတာရှိတဲ့အတိုင်းပစ္စည်းလေးပါကျူမှာနဝကာမလည်းလူတန်းကြပါလေဒါရမကဒီပါတန်တော့အရှင်မြတ်ကနေပြီးတော့တန်တော့အရှင်မြတ်များထမောက်မှာသရဏဂုံ3ပါးနဲ့တကွာ5ပါးဒီလခံယူဆောင်တည်ကြတယ်မိမိတို့အနေနဲ့ကလည်းပဲ၅ပါးဒီလ၈ပါးဒီလအခါယူဆောက်တည်လို့မေတ္တာဘာဝနာနဲ့ပွားများလို့တရားဘာဝနာနဲ့ကျင့်ကြံကြိုးအားထုတ်ကြပါတယ်
အဲ့ဒါမိမိတို့ပြုခဲ့တဲ့ဒီကုသိုလ်ကောင်းမှုကိုတပ္ပလံဘဝပြောင်းသွားနေတဲ့မိမိအပေါ်မှာကြည်ဥဒိယကြီးမားတဲ့ပုဂ္ဂိုလ်တွေကိုအထူးရည်စူးပြီးတော့ဒါလူရန်တဲ့ဝေကြီးဖြစ်ပါတယ်ဒီအလိုဖြစ်မြောက်ဖို့အတွက်ကဟိုးဝါမစိုးခင်ကလေးကရှောက်ထားတာအာလာ6လ9လတော့ရှိနေပါပြီအဲဒီကလေးကကုသိုလ်ရနေပါပြီနော်အဲဒီကုသိုလ်ရနေပါပြီအမြဲတမ်းအေးဘယ်လက်ဘယ်လက်ဘယ်နည်းဘယ်ရဲ့အကြိုင်းမိမိအတိတ်ထန်ထားတဲ့အတိုင်းယူဆထားတဲ့အတိုင်းကုသိုလ်ပြုမယ်ဆိုတော့အမြဲတမ်းဖြစ်ပေါ်လာတဲ့စိတ်ကူကလည်းနည်းမှာမဟုတ်ပါဘူးအဲ့တော့စိတ်ကူရတိုင်းတတိယအတိုင်းကုသိုလ်ရတာပေါ်ပေါ်ပါဖြစ်နေမှာတည်ကြပါတယ်ပြီးတော့ကိုယ်တော့လာလှုပ်ရှားနေရတာဒီဆွမ်းဆက်ကလူနာနိုင်ဖို့အတွက်ကာယကံကုသိုလ်လည်းရနေပါတယ်တွေးတဲ့ဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတွေကိုလည်းပဲဖိတ်ခေါ်လို့ဒီအလှူကြောင်းနဲ့ပတ်သက်ပြီးတော့ဖိတ်မှန်တဲ့ကပြုတယ်ဆိုတော့ဝဇိကံကုသိုလ်လည်းရနေပါလေ။အဲတော့စပြီးတော့စိတ်ကူကလေးကဒီနေ့ဒီအချိန်ကာလတိုင်းအောင်ကုသိုလ်တရားတွေတပွားပွားပါပဲ။နောင်ကလည်းပဲမိမိတို့ဒိဋ္ဌာနာတဲ့အတိုင်းရည်စူးထားတဲ့အတိုင်းထားမြောက်အောင်မြင်အောင်ပြုလုပ်ပြီးတဲ့နောက်မှာလည်းပဲဒါကုသိုလ်တရားတွေတကတကပွားလာမှာသိကြပါတယ်ဒါဒီကနေ့ဆိုရင်အထူးပါလေဒီကုသိုလ်ရွှေအိုးကိုမြုံနာနဲ့နေကြည့်ပါမယ်ကုသိုလ်ရွှေအိုးကိုဒါနနာဘန်တိုင်းမှာအနန္တနေသူနေမြတ်ဖြစ်ပါတယ်လောကမှာဆိုလို့ရှိရင်မိမိတို့ရဲ့ဘဝမှာလိုအပ်တဲ့အချိန်အခါလာမှာတို့လုံးနိုင်ဖို့အတွက်ဗန္ဒိုက်တွေမှာပိုက်ဆံတဲ့အထာရာရှိပါတယ်အဲဒီဗန္ဒမှာအထာတဲ့ပိုက်ဆံတွေဟာတဲ့ဒီဘဝတဲ့မိမိရဲ့စာရေးဝတ်ရေးနေရေးကျမ်းမာရေးအတွက်ဒါအထောက်အကူယူမာရတည်ကြပါလေဒါပေမဲ့လို့ဗန္ဓိုက်မှာရှိတဲ့အစီအစဉ်ဥစ္စာတွေဝေရဟာတမလွန်ဘုရားအတွက်လိုက်မပါနိုင်ပါဘူးဗန္ဓိုက်မှာရှိတဲ့ပိုက်ဆံတွေဟာမိမိအသက်ရှိအောင်လည်းမလုပ်နိုင်ဘူးရုပ်ရည်အစဉ်ကြည်လင်အောင်လည်းမလုပ်မပေးနိုင်ပါဘူးစိတ်ချမ်းသာမှုအစိတ်ရရှိဖို့လည်းလုပ်မပေးနိုင်ပါဘူးဒီဘာနာမှာရှိတဲ့ငွေတွေဟာအပယ်လေးဘုံမကြအောင်လဲအာမခံမပေးနိုင်ပါဘူးမိမိတို့လိုချင်တောင်းတာတဲ့ဇန်တရားမဲ့တရားဖူရိယနိဗ္ဗာန်တရားရဖို့အတွက်ဘာမှမတတ်နိုင်ပါဘူးအဲ့တော့ဒီကုသိုလ်မျက်စွေအိုးကိုတော့သာသာဘာမှအာထံထားလို့ရှိရင်ခုပိစ္ဆောပါမှာတော့တမလွန်ဘုရားမှာပါဘုရားအဆက်ဆက်ပေါ့နိဗ္ဗာန်ရောက်တည်တိုင်အောင်ဘုရားတိုင်းမှာထုတ်သုံးလို့ရပါတယ်အဲဒီကုသိုလ်ရွှေအိုးကိုမြှောက်နှံထားတဲ့ပုဂ္ဂိုလ်များသာသနာ့ဘန်တိုင်းမှာအနန္တတဲ့ပုဂ္ဂိုလ်များဟာမိမိတို့လိုလားတောင်းတာအာရိဒရှိတဲ့လောကီအကျိုးလောကုတ္တရာအကျိုးနှမျိုးစလုံးပြဝစီနိုင်ပါတယ်လို့ဘုရားရှင်ကိုရောမြတ်ကဟောတာလားရှိပါတယ်ကုသိုလ်မြတ်ဆွေဦးဆိုတာကတခြားမဟုတ်ပါဘူးနေစဉ်နဲ့မြမိမိတို့မိကံစွန်ကြဲလှူဒါန်းမှုမြတ်ဒါနပေါ့ဒါလည်းမြတ်ဆွေဦးတစ်လုံးပါပဲအဲနေစဉ်နဲ့မြမိမိရဲ့ကိုယ်အမူအရာနှုတ်အမူအရာတွေစောင့်ထိုင်လို့ငါဘာဒီလာနဲ့ပြည်စုံတဲ့ပုဂ္ဂိုလ်ဖြစ်လို့တခါလေးကြတော့အ
ထူးအပြင်ပေါ့လေ၈ပါးဒီလ၁၀ပါးဒီလ၂၂၉ရက်ဒီလကိုလည်းကျင့်တုံးလို့အဲ့ဒါလည်းပဲသာသနာ့ဘန်းတိုင်းမှာဒီလဆိုတဲ့ကုသိုလ်ရွှေအိုးကိုမြုပ်နာနာမြည်ပါတယ်နေစင်းနဲ့အမြဘုရားရဲ့ဂုဏ်တရားရဲ့ဂုဏ်တန်ရဲ့ဂုဏ်တော်ဒီကိုအာယုံပြုလို့တရိယာလို့မေတ္တာတရားတွေပွားလို့မိမိတို့ယုံနာနာမသင်္ခါရတရားတွေအမြဲတည်းတဘောဆင်းရဲတဲ့တဘောအဆိုးမြတဲ့တဘောအဲ့ဒါကိုလည်းနှလုံးသွင်းဆင်ခြင်းရှုမှတ်ပွားများကြတယ်အဲ့ဒါပါလဲဆိုတော့ဘာဝနာမျက်စွေဦးသာသနာဘန်တိုင်းမှာယုံနာနာနဲ့အတူတူပါပဲအဲ့ဒီလိုကုသိုလ်ရွှေဦးရှိထားတဲ့ပုဂ္ဂိုလ်များသာသနာ့ဘန်တိုင်းမှာမြုပ်နှံထားတဲ့ပုဂ္ဂိုလ်များအနန္တတဲ့ပုဂ္ဂိုလ်များမှာလိုလားတောင်းတာအာရိတာရှိတဲ့အတိုင်းအကျိုးပေးနိုင်ပါတယ်။ကဲဒီနေရာမှာကုသိုလ်မျက်စွေဦးဆိုတာကကိုသိရပါပြီ။နော်ဘေကံစွန့်ကြဲလှူဒါန်းမှုဆိုတဲ့ဒါနမျက်စွေဦးပြီးတော့ငါးပါးရှစ်ပါးဆရာတိလာတရားတွေကိုစောင့်သိဆိုတဲ့မျက်စွေဦးမိမိရဲ့ကိုကိုယ်နှုတ်စိတ်ဒီအင်းရီတွေကိုစောင့်သိနေဘာဝနာတရားပွားများအားထုတ်တာလေဒါလည်းမျက်ရွှေဦးပါတဲ့အဲ့တော့သာသနာ့ဘန်တိုင်းကဘယ်လောက်ရှိတယ်လဲဆိုတော့အခုလောကီမှာဆိုရင်တည်ကြတဲ့အတိုင်းပါပဲဘန်တိုင်းကအများကြီးပါပဲနော် West Fargo တို့ City Bank တို့ US Bank တို့နော်ဒီ West Bank တို့ဘယ်ကအမေရိကစာတီးပြင်ပေါ့ဘယ်လည်းအများကြီးရှိပါတယ်သာသနာ့ဘန်တိုင်းကခုနှစ်ဘန်တိုင်းလောက်ရှိပါတယ်အဲ့ဒါလားမှတ်ထားစီခြင်းပါတယ်နောက်သာသနာ့ဘန်တိုင်းမျက်ရွှေဦးတွေကိုမြုပ်နှံရမင်းနေရအနှံရမင်းနေရဟာခုနှစ်ဌာနရှိပါတယ်ခုနှစ်ဘန်တိုင်းရှိပါတယ်ပရမအဆုံးဘန်တိုင်းဘာလဲဆိုတော့စေတီတော်ကြီးနော်စီဒီပေါ့စီဒီဆိုတာကမြန်မာစကားလို့ဖြစ်နေပါပြီဒါပူဇော်တဲ့ပူဇော်ထိုက်တဲ့အရာဒါစီဒီခေါ်ပါတယ်အဲ့တော့မြတ်ဒီစီဒီဆိုတာကသာသနာ့ဘာနဲ့တကူပါပဲဒီကနေ့ဆိုလို့ရှိရင်စဉ်းစားကြည့်ပါဒီလတ်စဝေဂတ်စ်မြို့တည်ကြတဲ့အတိုင်းအကုန်လုံးကတော့ဒါကျောရာစင်စီတီလို့ပြောကြတယ်။နောက်ကဘာအလံကစားမျိုးတော်ကြီးလောဘဒေါသမောဟဆိုတဲ့ကိလေသာတရားတွေအမှန်တန်တောင်းကြတဲ့မျိုးလို့ဒီလိုဆိုကြပါလေ။အဲ့ဒီမျိုးမှာဒီတက္ကန္တရမှာဒီဖရာရဲ့အစုံမဩဝါဒသာသနာတည်ရဖို့အတွက်သာသနာကျက်တည်ရှိဖို့အတွက်သာသနာကျေဒီရှိဖို့အတွက်ဒီဇေယရမယိတာကျောင်းမှာတို့လာဘဒုက္ခတိတ်ဒီကဘာဤစီတော်ကြီးဒီတာကိုယ်ဝယ်မှာဖြစ်ပါတယ်အဲစီဒီမှာဆိုလို့ရှင်ဒါဘုရားရှင်ရဲ့ကိုးစားတော်တာရုပ်ပွားစင်ရူတော်မြတ်ဒီစီရီပထိုးဒီတတ်တော်ဒီဒါစီရီမိပါတယ်။ဒါစီရီဆိုတာ၄မျိုးရှိပါတယ်။ဒါစီရီစီရောဤဆိုတာဩရိတာစီရီခေါ်လို့လည်းရပါတယ်။တနည်းအားဖြင့်ဘုရားရှိခန္ဓာကိုတိတော်လည်းဒီလိုလည်းအာယုံပြုရကြီးညိုလို့ရပါတယ်။ဘာကြောင့်လဲဆိုတော့စီရောကြီးထဲမှာအခုပြီးတော့ပါမှာအလုံးတော်ဒဂရမများတွေ့ရပါလိမ့်မယ်။တွေ့ရတဲ့အတိုင်းအဲ့ဒါမှာလာဘဒုက္ခဘုရားအဲ့ဘုရားထဲမှာဘုရားအစူတိုင်းစူတိုင်းမှာဘုရားတတ်တော်တဆူဌာပနာဒါပူဇော်ထားတာရှိပါတယ်အဲ့ဒီဘုရားကိုကိုလာမဲ့နှစ်2022ခုနှစ်မေလ6ရက်နေ့မှာအဲ့ဒီကန္တာကုဋေထိုက်တိုက်တဲ့စီတော်ကြီးတဲ့ဌာပနာတွင်မှာဖြစ်ပါတယ်အဲ့တော့အဲ့ဒီစီရီကိုလာပြီးတော့ပူဇော်ကြတဲ့ပုဂ္ဂိုလ်များမှာဘုရားရှင်ရဲ့ကိုးစားတော်ထားရုပ်ပွားစင်နုတော်မြတ်ကိုလည်းပ
ူဇော်ရပါတယ်နော်ပူဇော်ရောက်ပါတယ်ဒါဩဒိတစေတီလို့ခေါ်ပါတယ်နော်ဘုရားစင်တို့တော်ဆိုတာဩဒိတစေတီပြီးတော့ဓမ္မစေတီဓမ္မစေတီဆိုတာဘုရားရဲ့တရားတော်တွေပေါ့အဲ့ဒါကိုလည်းသူတကယ်ရွှေပြားငွေပြားပေါ်မှာဘုရားရှင်ရဲ့တရားတော်တွေကိုရေးသားပြီးတော့အဲ့စီတော်ထဲမှာဌာပနာဖို့အစီအစဉ်ယူလုပ်ထားတာရှိပါတယ်အဲ့ဒါဆိုရင်တော့ဓမ္မစေတီလည်းဒါပူဇော်ရရောက်တာပေါ့ပြီးတော့ဓာတုစေတီတဲ့ဒုစေတီတည်ဖို့အတွက်စီမံခန့်ချလာတာမနှိမ့်ကြရတာပဲအဲ့တော့ယဝေယနေ့ကဈာနာကြတရေရကြတဲ့ပုဂ္ဂိုလ်များကျောကဒရီလင်္ကာကအိန္ဒိယကမြန်မာပြည်ကယောယုရိယာကလာအိုကကိုဓာတ်တော်ပေါင်းမြောက်များစွာလာပြီးတော့လူဒါနာရှိပါတယ်ဓာတ်တော်ကတော့ထောင်ကြီးတောင်ကြီးသိန်းကြီးကလေးကြီးပါပဲအများကြီးပါပဲနောက်ခုတစ်နှစ်အတွင်းမှာဓာတ်တော်ရအများကြီးရောက်ရှိလာပါတယ်အဲဒီဓာတ်တော်များကိုလည်းဖရာရဲ့ဒီသွေးတော်ကဖြစ်တဲ့ဓာတ်တော်အယုကဖြစ်တဲ့ဓာတ်တော်ဒီအသားတော်ကတက်တဲ့ဖြစ်တဲ့ဓာတ်တော်ပေါင်းစုံအယောင်ပေါင်းစုံအဲ့တော့စီရောထဲမှာဌာပနာပြုမှာဖြစ်ပါတယ်အဲ့တော့ဖရာဓာတ်တော်ဆိုတာဓာတုစီတီနော်စီတီကိုပူဇော်ရတဲ့ပုဂ္ဂိုလ်များမှာဓာတုစီတီကိုပူဇော်လဲအရောက်တာပေါ့ပြီးတော့နောက်တစ်ခုကပရိဘောဂစီတီတဲ့ပရိဘောဂစီတီဆိုဖရာရှင်အသုံးဆောင်ဖြစ်တဲ့တို့ရွှေငုံဖရာလို့ပေါ့ဖရာရှိရတောင်းဝီတော်တွေရေစစ်တော်တွေရေတနုတ်တော်တွေအဲ့ဒါလေဖရာရအသုံးဆောင်မှန်တဲ့မြတ်ဟာပရိဘောဂစေတီဒုတိစေတီဟူတော့စေတော်ကြီးတဲ့မှာဖရာရှင်ကိုတော်မြတ်ကြီးတပ်ပညွတ်တဉာဏ်တော်ကိုရဖို့အတွက်အမိပြုထားတဲ့ဒီဘောဓိပင်ရှိပါတယ်အဲ့ဒီဘောဓိပင်ဒီပရိဘောဂစေတီအတွက်တကယ်ရွှေအစစ်နဲ့လှုပ်ထားတဲ့ဘော်ဒီအပင်ဘော်ဒီအကိုင်ဘော်ဒီအရွက်ပေါ့ရွှေဘော်ဒီပင်အဲ့ဒါကိုလေဌာပနာပြုဖို့အတွက်ဒါအစဉ်စဉ်လှုပ်ထားပြီးဖြစ်ပါတယ်ဒါကြောင့်ဒီစီတော်မြတ်ကြီးမှာဆိုလို့ရှိရင်ဘုရားရှင်ရုပ်ပေါ်စိနုတော်မြတ်ဖြစ်တဲ့ဒီဩဒိတစေတီဘုရားရှင်ရဲ့တရားတော်ကိုရွှေပြားငွေပြားပေါ်မှာရေးထားတာဖြစ်တဲ့အတွက်ပူဇော်ထားတာဖြစ်တဲ့ကြောင့်ဒါဓမ္မစေတီဖရာရဓာတ်တော်ပေါင်းမြောက်များစွာကရိကရာပူဇော်ထားတာဖြစ်တဲ့အတွက်ကြောင့်ဒါဓာတုစေတီဖရာရှင်ဒါတပည့်တော်ညာရဖို့အတွက်အမိပြုထားတဲ့မဟာဘောဓိပင်ရွှေဘောဓိပင်ငွေဘောဓိပင်နှစ်ပင်အဲ့ဒါပူဇော်ထားတာဖြစ်တဲ့အတွက်ကြောင့်ပရိဘောဂစေတီစေတီ၄ပါးနဲ့ပြည့်စုံပြီးတော့၄ပါးတယ်အဒီကနေ့ဆိုလို့ရှိရင်ဒီကမာကြီးတော်ရင်အေးကနေပြီးတော့ကမ္မနေကလည်းနဲ့ခုနပြောသလိုပေါ့ဒေါ်လာပေါင်း2500ဒီကနေ့ဆို3500စုစုပေါင်း6000အဲ့တော့စီတော်ကြီးအတွက်ဒါဘာလို့တလဲဆိုတော့စီတော်ကြီးဆိုတဲ့သာသနာဘန်တိုင်းမှာမိမိရဲ့ဒါနဆိုတဲ့မျက်ရွှေအိုးကိုအနန္တာရာမြေပါတယ်နောက်တဲ့ဝေါမြောက်ကိုအမှန်တော့ကောင်းပါတယ်နော်ဝေါမြောက်ကိုအမှန်တော့ကောင်းပါတယ်အဲ့ဒါကတကယ်လို့များစီတော်ကြီးပြည်ဆုံးသွားတဲ့အခါမှာစေရီရပတ်ပတ်ပတ်လည်မှာနေနံဘုရားဒါရှစ်ဆူရှိပါတယ်ဒါဗုဒ္ဓဟူက AMPM ဖြစ်တဲ့အတွက်ကြောင့်သူရှစ်ဆူပေါ့ရှစ်တော့မှာနေနံဘုရားရှိပါတယ်အဲ့ဒါစီတော်မြတ်ကြီးကိုလာပူမြော်ရင်းနဲ့နေနံဘုရားတဲ့မှာရည်တပ်ပဲလို့လူဒန်းလို့ရွှေတင်းကနေကတ်လို့ရတယ်ကလူလို့လည်းရပါတယ်ရေချမ်းလို့လည်းပူဇော်လို့ရပါတယ်ပန်းရေချမ်းစည်းမီလှူဒန်းလို့ရပါတယ်အဲ့တော့လာရောက်လှူဒန်းတဲ့ပုဂ္ဂိုလ်များမှာဒါဒါနကုသိုလ်တွေပေါ့ဒါနမျက်ရွှေအိုးကိုမြုပ်နှံတဲ့သဘောပါပဲအဲစေတော်ရင်မှာလာရောက်ပြီးတော့တရဏဂုံဒီလအခါယူဆောက်တည်ကြမယ်ဆိုလို့ရှိရင်ဒါဒီလမျက်ရွှေအိုးကိုမြုပ်နှံထားရမြည်ပါတယ်စေတော်ရဲ့ပပလည်းမှာကုသနေရရာမှာထိုင်ပြီးတော့တရားဘာဝနာပွားများအားထုတ်မယ်ဆိုလို့ရှိရင်ဒါဘာဝနာဆိုတဲ့မျက်ရွှေအိုးကိုမြုပ်နှံရအနှံရမြေပါတယ်အဲ့ပြီးတော့တာမိုးရှိပါတယ်မိမိအတွက်ကော
အများတွေပါနာကဘာဒီတွေဒီရှိနေမဲ့ဒီသာဝရကုသိုလ်တော်ကြီးစီတော်ကြီးမှာမိမိတို့ကနေပြီးတော့ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ပေါ်များအားထုတ်လိုက်ရတဲ့အတွက်ကြောင့်ဒါမျက်ရွှေအိုးကိုမြုပ်နှံရတာလည်းဒီပါလေဒီကနေ့ဆိုလို့ရှိရင်စီတော်ကြီးမပြီးသေးတာတော့မှာပဲစီတော်ကြီးအတွက်ပေါ်လေဒါစီဒီရဲ့ဒါယိကမကြီးရဖြစ်နေမိမိကဘာလို့ဆိုတော့ဒါနာကုလှူဒါန်းနေပြီးတော့သီလစောင့်တည်တယ်ဘာဝနာတရားပွားများတယ်ဆိုတော့ဒါစီဒီအကြောင်းပြုပြီးတော့ဒါနာသီလဘာဝနာကုသိုလ်တွေရတယ်ဆိုတာဒီစီဒီဆိုတဲ့သာသနာပန်တိုင်းမှာမျက်ရွှေအိုးကိုမြုပ်နှံနေနေပါပဲနော်ဝမ်းမြောက်ဖို့အရန်ကောင်းပါလေဒီလိုရှာရပါပါဒီအခွင့်အရေးကိုအရယူပြီးတော့ဒါလူရနိုင်တယ်ဆိုတော့ကိုဘွားတတနာမှာဝေါမြောက်လို့မဆုံးနိုင်ပါဘူးကောရမိုက်တော်ကြီးအင်းနဲ့ဆက်စနာကြည့်ပါအကြောင်းလည်းလူဘူးတယ်တိန်လည်းလူဘူးတယ်အကုန်လုံးမဟုတ်တာတော့မှာပဲအကြောင်းဆောက်လူတဲ့ဆောက်လို့လူရတဲ့နေရာမှာကိုပါဝင်နေတယ်တိန်လူရတဲ့နေရာပါဝင်နေတယ်အဲ့ဒါပါလဲဆိုတော့အလုံးတော်ဒကာရမများဟာကျောင်းဒါယကာကျောင်းဒါယကာမကြီးအဖြစ်လဲခံယူကြတယ်သိန်းဒါယကာသိန်းဒါယကာမကြီးများအဖြစ်ယဟနဂါယဟအမများအဖြစ်အခုစေဒီရဲ့ဒါယကာဒါယကာမများအဖြစ်လဲဖြစ်ခွင့်ရကြတယ်ဆိုတာကိုယ့်ရဲ့ဘဝမှာလीဒါလူဖြစ်ရကြိုးသာသနာတော်မြတ်ကြီးနဲ့ကြုံတွေ့ရကြိုးနပါလေ။ဒါအရာကိုဟိုအမြတ်ဝန်တာဖြစ်ဖို့ဒါစေတော်ကြီးဆိုတာသာသနာပန်တိုင်းတစ်ခုပါ။နောက်နံပါတ်2သာသနာပန်တိုင်းကပါလေဆိုတော့တန်ဃာတော်နော်တန်ဃာတော်။တန်ဃာတော်ရှင်မြတ်ဒီအိုမိမိကတန်ဃာတော်ရှင်မြတ်ဒီရဲ့သီလကုန်တမာရီကိုပညာကုန်အာယုံပြုပြီးတော့လှူဒါန်းကြတယ်။ဒီကနေ့လို့ပေါ့တန်ဃာတော်ရှင်မြတ်ဒီကိုလှူဒါန်းကြတယ်ဆွမ်းဆက်ကလူတန်းကြတယ်နဝကမလူတန်းကြတယ်အဲ့ဒါတန်ဃာလို့ဆိုတဲ့သာသနာပန်တိုင်းမှာဒါနရွှေအိုးကိုအနန္တရနဲ့အတူတူပါပဲခုနတန်ဃာတော်ညာထမောက်ကနေပြီးတော့တရဏဂုံသီလခံခံယူဆောက်တည်ကြတယ်အဲ့ဒါဘာလဲဆိုတော့သီလဆိုတဲ့ရွှေအိုးကိုတန်ဃာရဲ့ရှိမောက်မှာမြုပ်နာနာနဲ့အတူတူပါပဲ။နာတန်ဃာတော်ညမြရှိမောက်မိမိကတရားဘာဝနာနဲ့ပွားများအားထုတ်တယ်။အဲဒါလိုတန်ဃာတွေအကြောင်းပြုပြီးတော့ဒါနသီလဘာဝနာကုသိုလ်ပြုကြတယ်ဆိုတာတန်ဃာလို့ဆိုတဲ့သာသနာပန်တိုင်းမှာမျက်ရွှေအုပ်ကိုမြုပ်နာရမည်ပါတယ်။နံပါတ်3ချက်ကပါလဲဆိုတော့ပုဂ္ဂိုလ်နာပုဂ္ဂိုလ်ပုဂ္ဂိုလ်ဆိုတာကယဟန်ပုဂ္ဂိုလ်လူပုဂ္ဂိုလ်ဆိုကြပါဒီကနေ့ဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတွေလာရောက်ပြီးတော့အတူတကွကုသိုလ်ပါရမီတွေပြုကြတယ်အဲဒီမိမိရဲ့ဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတွေကိုထမင်ဘောဇင်ချူချင်ရတာအဖျားပြားတို့ကိုကျွေးမွေးတယ်ဆိုတာအဲ့ဒါလူပုဂ္ဂိုလ်ဓမ္မမိတ်ဆွေဒီအပေါ်မှာမိမိကနေပြီးတော့ဒီဒါနဆိုတဲ့မျက်ရွှေအုပ်ကိုမြုပ်နှံနေတဲ့သူလိုပါပဲ။နာပုဂ္ဂိုလ်ဆိုတာတန်ခါတန်ခါပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်လူပုဂ္ဂိုလ်ပေါ့အဲ့ယဟန်ပုဂ္ဂိုလ်လူပုဂ္ဂိုလ်ရပါတယ်။အလူဆိုတဲ့နေရာမှာဓမ္မမိတ်ဆွေမဟုတ်တာတော့မှပဲဘယ်လိုပဲမဆိုပေါ့။ကိုယ်ပေါ်မှာကျေးဇူးတရားရှိတဲ့ပုဂ္ဂိုလ်လေဆိုကြဒီကနေ့ဆိုရင်တမန်တော်ပြောင်းသွားတဲ့မိရဲ့ခင်မွန်တဲ့ဖြစ်တဲ့မစ္စတာလောကအကြောင်းပြုပြီးတော့ဒါနပြုတယ်သီလစောင့်တည်တယ်ဘာဝနာတရားပွားများတယ်ဆိုတာအဲ့ဒါပုဂ္ဂိုလ်ပါပဲပုဂ္ဂိုလ်ဆိုတဲ့ဒီမှာပုဂ္ဂိုလ်ဆိုတဲ့သာသနာ့ဘန်တဲ့တခုပါပဲအဲ့ဒီပေါ်မိမိပေါ်မှာကျေးဇူးတရားရှိတဲ့ပုဂ္ဂိုလ်ကိုအကြောင်းပြုပြီးတော့ဒါနသီလဘာဝနာကုသိုလ်ကောင်းမှုပြုကြတယ်ဒါလည်းသာသနာပုဂ္ဂိုလ်ဆိုတာသာသနာဘန်တိုင်းမှာမျက်ရွှေအိုးကိုမြုပ်နာနာမြည်ပါတယ်
ပြီးတော့နံပါတ်၄ကဘာလဲဆိုတော့အာဂန္ဓုကဧတေအာဂန္ဓုကပေါ့ဧတေအာဂန္ဓုလူပုဂ္ဂိုလ်ပဲဖြစ်ရဟန်းပုဂ္ဂိုလ်ပဲဖြစ်ဖြစ်ပေါ့ခန္ဓာနဲ့မြုပ်တွေ့ရတဲ့အခါမှာဧတေပုဂ္ဂိုလ်ရဲ့အတွက်အစဉ်ပြေပြေရှိအောင်တွားရေးလာရေးအစဉ်ပြေရှိအောင်နေထိုင်ရေးစားရေးတောက်ရေးကြမ်းမာရေးတတ်နိုင်တဲ့ဘက်ကနေမိကအပံပိုးကူညီပေးတယ်လှူဒါန်းတယ်ပေးကမ်းတယ်စွန့်ကြဲတယ်လှူဒါန်းတယ်အဲ့ဒါအဲ့ဒီအာဂန္ဓုကဆိုတဲ့သာသနာ့ဘန္ဒိုက်မှာဒါနဆိုတဲ့မျက်ရွှေအုပ်ကိုအနန္တရာမြည်ပါတယ်။နာနံပါတ်5ကပါလဲဆိုတော့အနန္တအကိုင်းဝင်ကျေးဇူးရှင်မိခင်ကြီးအမိခင်ကြီးတကွက်သာသနာ့ဘန္ဒိုက်ပဲ။မိခင်ကိုမိမိကလှုပ်ကြွေးမယ်လှူဒါန်းမယ်စစအရာရာပေါ့လေလူတွေတည်းမရှိအောင်မိခင်ရဲ့စာရေးဝူရေးနေရေးကြမ်းမာရေးတို့ဖက်ဖက်ကပြည့်စုံမှုရှိအောင်စိတ်ချနာအောင်ကုသိုလ်တရားပွားများနိုင်အောင်မိမိကပံပူကူညီလှူဒန်းပေးမယ်ဆိုလို့ရှိရင်မိခင်ဟာဒါသာသနာ့ဘာနဲ့အခုပါပဲမိမိကကုသိုလ်ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တဲ့ဒီမြတ်ရွှေဦးတွေကိုမြုပ်နိုင်ရပြီပါတယ်ပြီးတော့နံပါတ်ဘယ်လောက်ရှိသွားပြီတော့စီရီရဲ့တန်ခါရဲ့ပုဂ္ဂိုလ်ရဲ့အဲ့ဒီအာဂန္ဓုရဲ့မိခင်ရဲ့နံပါတ်6ကအနန္တအကိုင်းဝင်ကျေးဇူးရှင်ဖြစ်တဲ့ဖခင်ကြီးမိမိရဲ့ဖခင်ကိုလူတွေလေးမရှိအောင်ပေါ့သူရဲ့စာရေးဝေးရေးနေကြမှာရေးတွေ့မြေပေးကားလို့လူတန်းလို့ထောက်ကူပြုပေးမယ်ဆိုလို့ရှိရင်ဒါဟာသာသနာ့ဘန်တိုင်းမှာမျက်ရွှေအိုးကိုမြုပ်နိုင်တာတော့တူတူပါပဲဒီကနေ့ဆိုလို့ရှိရင်ဒီကမိုင်းတော်ကြီးအနေနဲ့တမလွန်ဘုရားပြောင်းသွားလေတဲ့အနန္တအခိုင်းဝင်ကျေးဇူးရှင်မိခင်ဖခင်ကိုရည်စူးပြီးတော့ဒါနလည်းပြုခဲ့တယ်တိလာလည်းစောင့်ကြည့်ခဲ့တယ်။ဘာဝတန်တရားလည်းပွားများခဲ့တယ်ဆိုတော့ဒီမိခင်ဖခင်လို့ဆိုတဲ့သာသနာ့ဘန်တိုင်းမှာဒါနဆိုတဲ့မျက်ရွှေဦးတိလာဆိုတဲ့မျက်ရွှေဦးဘာဝနာဆိုတဲ့မျက်ရွှေဦးကိုအနှံထားတာမြုပ်နှံထားတာမြည်ပါတယ်။နော်နံပါတ်9ပေါ့နောက်ဆုံးဖြစ်တဲ့ဘန်တိုင်းကပါလဲဆိုတော့မိမိရဲ့အကူကြီးအမကြီးပေါ့မိမိရဲ့ကိုမပေါ့လေဒီကနေ့ဆက်အထူးအားဖြင့်ဓမ္မလွန်ဘုရားပြောင်းတော်လေးတဲ့အမကြီးဖြစ်သူတော်ညင်းရုပ်ကိုအကြောင်းပြုပြီးတော့ဒီကနေ့မှာဒါနကုသိုလ်လေးပြုလုပ်တယ်တိလလည်းစောင့်တည်တယ်ဘာဝနာပွားများတယ်ဆိုတော့ဒီသာသနာ့ဘန်တိုင်းအမိရတဲ့မိမိရဲ့အကိုဖြစ်သူမိမိအမကြီးဖြစ်သူကိုရည်စူးပြီးတော့လှူဒါန်းတာဖြစ်တဲ့အတွက်ကြောင့်တဲ့ဒီသာသနာ့ဘန်တိုက်ခုနဘန်တိုက်ဒီအောင်ဒါဒီကနေ့ဖို့မှာလေခုခေတ်လိုပါဒီကမိုင်းတို့အနေနဲ့ရှိတဲ့ပိုက်ဆံတွေကိုဟိုဘဲဘန်ဒီဘဲဘန်ပေါင်းမြောက်များစွာမှာပိုက်ဆံအနန္တသလိုပေါ့ဒီကနေ့မှာလည်းပဲသာသနာ့ဘန်တိုက်ခုနခုခုနလုံးရှိတဲ့နေရာမှာခုနဌာနလုံးနော်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဆိုတဲ့ကုသိုလ်မျက်ရွှေအိုးတွေကိုအနှံရတာဖြစ်တဲ့အတွက်ကြောင့်ဒီကုသိုလ်ရွှေအိုးတွေဟာမိမိတို့အတွက်မိမိတို့လိုလားတောင်းတာအာရိတာရှိတဲ့အတွက်ဒီဘဝမှာကနောင်တန္တရာဘဝမှာပါနိဗ္ဗာန်မျက်မှောက်ပြုရဒီဘဝတိုင်းအောင်ဘဝဆက်တိုင်းအကျိုးပေးမှာဖြစ်ပါတယ်ဘယ်လိုအကျိုးပေးမလဲဆိုတော့ဒီသာသနာ့ဘန်တိုက်ခွန်ဌာနခွန်နှလုံးရှိတဲ့နေရာမှာမိမိတို့ဒါနာကုသိုလ်ပြုလုပ်တာဖြစ်တဲ့အတွက်ကြောင့်ဒါနာပြုလို့လှူဒါန်းလိုက်လို့မွဲတော့စာမရှိပါဘူးသူများလိန်သွားလို့ဒါမွဲခြင်းမွဲမယ်ဖဲရတော့ရှုံရင်ရှုံလို့မွဲရင်မွဲသွားစီဝဲလို့အစင်မပြေလို့မွဲရင်မွဲသွားမယ်လှူဒါန်းတော့မွဲလို့ဆိုတာရာဇဝင်ထဲမှာမရှိသေးတမိုင်းတို့ထဲမှာမရှိသေးပါဘူးနော်တမိုင်းထဲမှာရှိကိုမရှိသေးပါဘူးဒါကြောင့်ဒါနာပြုတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာလေကိုယ့်ရဲ့စီဝါးကြီးကောင်းတယ်ကောင်းအောင်ဒါကုသိုလ်တရားကုကိုမဆာမှာပဲကုညီမှာပဲဒါတရားတော်ကလေကို့မှာ
တရားဓမ္မရှိနေမယ်တရားဓမ္မကျင့်ကြံအားထုတ်နေမယ်ဆိုလို့ရှိရင်မိမိဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဒီကုသိုလ်တရားတွေကိုယ့်ကိုယ်ပြန်ပြန်ဆောင်ရှောက်มาတည်ကြပါတယ်ဒါကြောင့်ဒါနာရှိတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာလည်းချမ်းသာတာလည်းပြည့်ပြည့်စုံစုံရှိမယ်နောက်အနာဂတ်ဘဝဆိုတာစူတောင်းเสียရမလို့ပါဘူးနော်ဒီဖြစ်တရားဘဝမှာဒီမှာချမ်းသာတဲ့ဘဝဖြစ်ရပါလေစူတောင်းเสียလို့ကိုမလို့ဘာကြောင့်လဲဆိုတော့ဓမ္မနိယာမအတိုင်းဒီဒါနကုသိုလ်ရှိတဲ့ပုဂ္ဂိုလ်များမှာဖြစ်နေရဘဝမှာဒီစည်းစိမ်ဥစ္စာရဏတွေနဲ့ပြည့်စုံမယ်ဆိုတာတေချာပေါက်ပါနော်တေချာပေါက်ပါစပြီးတော့မွေးလာကြရချမ်းသာတဲ့မိဘအများအိမ်မှာကွာသွားပြီးတော့ပရိသတ်နေနေရတယ်ကိုမွေးတော့မမွေးသေးပါဘူးဘာမှပိုက်ဆံတရားသင်္ကန်းတန်ကန်းအဆင့်နဲ့ဖြစ်နေပြီကိုယ့်အတွက်အဲ့ဒါစုတောင်းလို့ရတဲ့ကိစ္စမဟုတ်ပါဘူးမိအဒါနကုသိုလ်ကြောင့်ချားနာတဲ့မိဘအိမ်မှာရောက်သွားတာမွေးလာပြန်တဲ့အခါကျတော့ပါလေပြည့်ပြည့်စုံစုံချမ်းချမ်းသာသာအဆင်ပြေပြေကိုယ့်ရဲ့ကျမ်းမာရေးကိုယ့်ရဲ့စီးပွားရေးကိုယ့်ရဲ့ပညာရေးလိုလေသေးမရှိအောင်အဲ့လိုအကျိုးပေးပါလေနော်အဲ့ဒါပါလေဆိုတော့ဒါနဆိုတဲ့မျက်ရွှေဥဟာနောင်တန္တရာဘဝမှာလည်းပဲစည်းစိမ်ဥစ္စာရဏနဲ့ပြည့်စုံအောင်သူကကူညီပေးတာဒါကြောင့်တမလွန်ဘုရားမှာသွားပြီးတော့ထုတ်လို့ရတဲ့သာသနာပန္တကြီးပါနော်ပြီးတော့တိလဆိုတဲ့မျက်ရွှေဦးတိလနဲ့ပြည့်စုံတဲ့အခါကျတော့မိမိတို့ရဲ့ကိုယ်မူယာနှုတ်မူယာနဲ့ပတ်သက်ပြီးတော့တစ်ဖက်သားစိတ်မချနာအောင်ဆင်းရဲအောင်အသက်ရှုံးဆုံးအောင်စီးပွားရေးပြတ်ပြတ်အောင်ကောလုံးဝမလုံလုံးဝမလုံလုံးဝမပြောအဲ့လိုမိမိကိုယ်မူရနှုတ်မူရနဲ့ပတ်သက်ပြီးတော့မိမိသူတပါးနှုတ်သားတွေမထိခိုက်ပဲနဲ့စောင့်စည်းတာဖြစ်တဲ့အတွက်ကြောင့်ဒီဘဝမှာစဉ်းစားကြည့်ပါတိလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြတော့စိတ်အញ្ញချမ်းသာဘာမှအစိုးရင်စရာမလိုပါဘူးစိတ်တွေကချမ်းသာလို့စိတ်ချမ်းသာတဲ့အတွက်ကြောင့်ကျမ်းမာရေးလည်းကောင်းပါပဲကျမ်းမာရေးကောင်းတော့အတက်ကလည်းရှိပါပဲဒါကြောင့်တိလရှိတဲ့ပုဂ္ဂိုလ်ဟာကိုယ်တိလကိုပြန်နှလုံးသွင်းတဲ့အခါမှာငါဟာသူတစ်ပါးကိုငါဘယ်တော့မှဒီတိခအနစ်နာအောင်မလုပ်ခဲ့ဘူးမပြောခဲ့ဘူးငါတိလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပါလို့ကိုယ်ကိုတရေရာတိုင်းကြည်နူးနေတာဝမ်းမြောက်နေတာပီတိဖြစ်နေတာအဲ့ဒါဟာကိုယ့်ရဲ့ကြာမာရေးကောင်းအောင်ဒါကြီးမာတော့အထောက်ပံ့ကောင်းတစ်ခုဖြစ်ပါလေအဲ့တော့ကြာမာရေးကောင်းတဲ့ခါကျတော့အတက်လည်းရှိမှာပဲစုတောင်းเสียရမလို့ပါဘူးဒီဘဝတွင်ပဲလက်ရှိကြာမာတဲ့သာသနာပြုနိုင်တာပေါ့တမလွန်ဘဝကြတော့ဘယ်နဲ့နေမလဲဆိုတော့တိလနဲ့ပြည့်စုံတာဖြစ်တဲ့အတွက်ကြောင့်ကို့မှာတိလဆိုတဲ့မျက်ရွှေဦးရှိတဲ့အတွက်ကြောင့်တမလွန်ဘဝမှာဒုက္ခရေဘုံဘဝပဲရောက်မှာပဲဒုက္ခရေဘုံဘဝဆိုတာလုံးဝမရောက်ပါဘူးနော်တိလရတကူဟာကောင်းတဲ့ဒုက္ခရေဘုံဘဝရောက်မှာပဲကောင်းတဲ့ဒုက္ခရေဘုံဘဝရောက်ပြီးတော့အသက်လည်းရှည်မဲကြမှာပဲဒါစုတောင်းเสียရမလို့ပါအသက်ရှည်ရပါလို့စုတောင်းเสียရမလို့ပါဘူးတဲ့နော်တိလပြည့်စုံလို့ကတော့ဒုက္ခရေဘုံဘဝလည်းရောက်မယ်အဒုက္ခရေဘုံဘဝမှာချမ်းချမ်းမာမာချမ်းချမ်းသာသာတက်ကလေးရှည်မဲဆက်လိုက်ပြီးတော့ပါရမီကုသိုလ်တွေစတဲ့တဘူတူးပြီးတော့ပေါ်မြအားထုတ်နိုင်မှသိကြပါလေ။နောက်တစ်ခုကသာဘာဝနာဆိုတဲ့မျက်ရွှေဦး။ဘာဝနာတရားဆိုတဲ့တမထဘာဝနာဝိပဿနာဘာဝနာနှစ်ပါးရှိတယ်ပေါ့။ဒီတမထဘာဝနာပေါ်မြအားထုတ်တဲ့ပုဂ္ဂိုလ်များမှာတမာရီအားရီကောင်းပြီးတော့ပါရမီရှင်ရှိတယ်လို့ပေါ့။ဒီဘဝမှာပဲဇံရနိုင်ပါလေ။အဘိညာဉ်ရနိုင်ပါသာဇံချမ်းသာတွေရနေပါလေတဲ့အဲဒီဇံချမ်းသာကိုရရှိဖို့စဉ်းစားကြည့်ပါဘန္တိုက်မှာမိမိမှာအနန္တတဲ့ပိုက်ဆံတံပေါင်းမြောက်များစွာကိုယ့်ကိုဇံရအောင်မလုပ်မပေးနိုင်ပါဘူးဇံချမ်းသာကိုဘယ်လို့မှမပေးနိုင်ပါဘူးအဲ့တော့ဘာဝနာဆိုတဲ့မျက်ရွှေဦးဟာဒီဘဝတွင်ပဲဇံချမ်းသာကိုကိုယ်တိုင်ကိုယ်ကျရရှိခံစားနိုင်ပါလေဒါအကျိုးတရားအဲတကယ်လို့များဒီဇံကလည်းရှိနေအောင်မယ်ဇံကမလျှောဘူးလေဒါနဲ့တည်သွားမယ်ဆိုလို့ရှိရင်
ဘုရုဇေမင်းဖြစ်လင်ကစားတဲ့ဇာနဲ့တည်သွားတဲ့ပုဂ္ဂိုလ်များမှာတမလွန်ဘုရားဘယ်ရောက်မလဲဆိုတော့လူပြည်လည်းရောက်မှာမဟုတ်နတ်ပြည်လည်းရောက်မှာမဟုတ်ဘယ်ရောက်မလဲဆိုတော့ဗြဟ္မာပြည်ရတဲ့ဇံအားလျော်စွာသူအစ်စ်နဲ့သူပေါ့ဗြဟ္မာဘုံမှာဗြဟ္မာသွားဖြစ်ကြတာနော်ဗြဟ္မာဖြစ်နိုင်တဲ့ကိုယ့်ကိုကိုယ့်ကိုအထင်မသေးနဲ့နော်ကိုယ့်ကိုအထင်မသေးနဲ့တရားရအားထုတ်ကြည့်ဇာနဲ့ရမယ်ဗြဟ္မာဘုံရောက်မှာတည်ကြပါလေအဲဒါကလေးလို့